မေလ၂၉ရက်နေ့ကယူကရိန်းနိုင်ငံမြို့တော်ကီဖ်မြို့မှာတရားဝင်ခွင့်ပြုထားခြင်းမရှိတဲ့ဘိုဘွားရေးသားအဆောင်တစ်ခုမိလောင်ကျွမ်းမှုဖြစ်ပွားခဲ့ပြီးလူစက်ခွနအုပ်တည်ဆုံးခဲ့တယ်လို့ AFP သတင်းတရမှာဖော်ပြထားပါတယ်။ဒီဖြစ်ပြဟာနိုင်ငံရေးမဏိတမှုတွေဖြစ်ပေါ်နေတဲ့ယူကရိန်းနိုင်ငံအတွက်နောက်ထပ်ဝန်ထဲစရာဖြစ်ပျက်တစ်ခုထပ်မံဖြစ်ပေါ်ခဲ့တာပါ။ကီဖ်မြို့တော
ပွားခဲ့တဲ့နေရာကနေလူသေအလောင်း18လောင်းရှာဖွေတွေ့ရှိခဲ့တယ်လို့ AFP သတင်းဌာနကပြောကြားခဲ့ပါတယ်။ဒါပြင်အဲ့ဒီအဆောက်အုံဟာလိုအပ်တဲ့အဆောက်အုံဆိုင်ရာစံနှုန်းတွေနဲ့ကန့်ညင်မှုမရှိဘူးလို့လည်းသူကထပ်မံပြောကြားခဲ့ပါတယ်။အလောင်းတဲ့တဲ့အဲ့ဒီနဲ့ထုတ်ပို့ထားတဲ့လူသေအလောင်းတွေကို truck ကားပေါ်တင်ပြီးမှအဲ့ဒီအဆောက်အုံရဲ့ခြံစည်းရိုးနားမှာနေရာချထားခဲ့တယ်လို့ AFP သတင်းဌာနရဲ့ဓာတ်ပုံသတင်းထောက်တူကလည်းသတင်းပေးပို့ခဲ့ပါတယ်။မိလမှုဖြစ်ပွားခဲ့တဲ့နေရာတစ်ပိုက်မှာရဲတပ်ဖွဲ့ဝင်တွေကလုံခြုံရေးတင်းကျပ်ထားတယ်လို့လည်းနိုင်ငံပိုင်ရုပ်သံတစ်ခုဖြစ်တဲ့ National Television ကလည်းထုတ်လွှင့်ခဲ့ပါတယ်။ကနအိုးရရှိတဲ့သတင်းချက်လက်တွေအရဘိုးဘွားရိတ်သာအဆောင်အုံထဲမှာလူ35ဦးလောက်ရှိခဲ့တယ်လို့ခန့်မှန်းသိရှိရပါတယ်။ဒီမိလောက်ကြမှုကိုလူပေါင်း150လောက်ဝိုင်းဝန်းနှိမ့်သက်ခဲ့ရပြီးဘိုးဘွား18ဦးကိုဘေးလွတ်ရာကိုရွှေ့ပြောင်းကဲ့တင်နိုင်ခဲ့ပေမယ့်9ဦးကိုတော့ဆေးရုံကိုပို့ဆောင်ပေးခဲ့ရတယ်လို့ AFP သတင်းတရရသိရပါတယ်။